တော်တော်များများကပြောကြတယ်အဲ့ဒါဘာလဲဆိုတော့ quantity ထက် quality ကိုပို့ပြီးတော့မှဥစားပေးပါဆိုပြီးတော့မှပြောကြတယ်အရေးအတွက်တဲ့အရေးအသွေးကိုဥစားပေးပါဆိုပြီးတော့မှကျွန်တော်တို့ပြောတတ်တယ်ကြားဥပါလေဒါဟာလဲထိုက်သင်းသလောက်မှန်ကန်ပါတယ်ဒါပေမဲ့ကျွန်တော်အတွက်ကတော့မှန်ကန်ဘူးလို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကအရေးအသွေးထက်အရေးအတွက်ကိုကျွန်တော်ပို့ပြီးတော့မှဥစားပေးတယ်အဲ့တော့ကျွန်တော်တို့ခုနပြီးကြည့်လူငယ်လေးမျိုးဆိုရင်စဉ်းစားကြည့်ပါကျွန်တော်တို့ကဓာတ်ပုံရိုက်တယ်ဆိုလို့ရှိရင်ပဲကြည့်နော်အဲ့တော့ဓာတ်ပုံ7ပုံရိုက်ပြီးတော့မှအဲ့7ပုံတွေကအကောင်းဆုံးတပုံကိုကျွန်တော်တို့ရွေးလို့မရဘူးလားအဲ့ဒါနဲ့အကောင်းဆုံးတပုံကိုအချိန်လေးယူပြီးတော့မှအဲ့တပုံကိုပဲရွေးတာနဲ့ဘယ်ဟာပိုကောင်းလဲသင်္ချာတစ်ခုက7ပုံရိုက်ပြီးတော့မှတပုံရွေးတာပိုကောင်းလဲအဲ့တော့တော်ဆိုလို့ရှိရင်လည်းဗီဒီယိုပေါင်းများစွာရိုက်တယ်ကြည့်ငါဗီဒီယိုက quality အကောင်းဆုံးဖြစ်တဲ့ဗီဒီယိုမှရိုက်မယ်ဆိုလို့ရှိရင်ဗီဒီယိုတွေအများကြီးတော်ထွက်လာမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဗီဒီယိုတွေအများကြီးရိုက်တယ်အဲ့ဒီထဲမှာအကောင်းဆုံးဗီဒီယိုတွေကနေပြီးတော့မှ winning strategy တွေပြန်ရှာတယ်အဲ့တော့ကျွန်တော်တို့က quality ကောင်းမှုသာဆိုင်ဆောင်နိုင်မယ်ဆိုလို့ရှိရင်ကိုက perfectionist ဖြစ်သွားလိမ့်မယ်အဲ့ဒါဆိုလို့ရှိရင်အချိန်ဆွဲတာမျိုးတွေကျွန်တော်တို့ဖြစ်လာတယ်ကြောင့်မလို့ကျွန်တော်ရဲ့ခံယူချက်အရဆိုလို့ရှိရင်တော့ quality ထက် quantity ကိုယူဆပေးပါများများလုံနိုင်တဲ့လောက်လုပ်ပါအဲ့ဒီထဲကအကောင်းဆုံးကိုရွေးချယ်ပါထွေးကြုံနေပါကျေးဇူးများကြပါ